တနေ့ကကျွန်တော်တို့ကမဲနဲ့နှိုက်ယူရတယ်ဆိုတော့အဲ့လိုမျိုးတစ်ကနေ30တိ30လို့ပါလို့ပေါက်တဲ့ခါကျရင်ဒီလိုဖျောက်ပိုင်းတစ်ခါလေးမရဘူးထန်းသမားလူကြီးရတယ်များလာတော့တိတ်ရောအရင်ဟိုအောက်လာတော့မကောင်းဘူးဒါပေမဲ့လည်းမကောင်းလဲကျွန်တော်တို့ကဒီမှာပဲလှုပ်ရှားနေရတော့ဒါပဲထမ်းဒီလိုပဲကျွန်တော်တို့ကမိုးရင်းရည်ပြန်ပါသွားတဲ့အတွက်စားလိုက်တောက်လိုက်နဲ့ပြန်ပေါ်သွားတာနှူးရည်ပြန်ထမ်းမိုးရင်းရည်ပြန်နားနေကျွန်တော်ကဒီမှာကုန်ထန်းကကားခဲရနေပြီးတော့ဒီပလိုင်းက9လောက်ဘုရားလူငွေကဘုရားလူငွေက300လူဖြစ်လူငွေထည့်ရတယ်ဒီနေ့ကိုဘုရားဘူးကြရင်တော့နှစ်ခေါက်လောက်တယ်နှစ်ခေါက်သုံးခေါက်ကျွန်တော်ထမ်းမှာလူငွေကတော့ဒီနေ့ကို1000လောက်ရတယ်ဗျာမြတ်ကြီးဘုနော်ရတဲ့ရရှိတယ်လူမရတဲ့ရတဲ့ရှိရောအဲ့ပြမန်တဲ့တောင်းလာကြအရင်တော့ထားရတဲ့ချင်းတွေရေသစ်တောင်ခဲ့တယ်ကတော့ပူကောင်းတော့ဘူးကိုကတော့လူကြီးရလည်းများလာတယ်ကျွန်တော်တို့ကဒီလူထားတဲ့အကျော်ပဲတရားကျော်အဲ့လိုမျိုးဒီနေ့30ကျော်ခွဲတာကြီးတော့3ရက်မှတစ်ခါထားမှာအဲ့လိုမျိုးအချိန်နဲ့တော့မဟုတ်ဘူးတတ်မှတ်ထားတာတော့အသွားပြန်4000အတက်ဆို2000အစင်းဆို2000အဲ့လိုပဲတတ်မှတ်ကျွန်တော်တို့က4ယောက်ထိုင်ရင်တော့2000သူတို့ရုံးဝပါစနေ1000ဖြတ်တယ်။ကျန်တဲ့ဟောက်4ယောက်ဝင်တယ်။တချို့ကကားနဲ့တက်လာရင်မောကျက်လာရင်မူးတယ်လေ။မူးတော့အဲ့ခိမ့်မှလည်းစီးတယ်။လူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်မူးတယ်မောတယ်ဆိုစီးတယ်။သူတို့အတက်မှစီးကြတယ်။အစင်းနဲ့ပြန်စီးခြင်းစီးတယ်မစီးခြင်းလမ်းလျှောက်စင်းတယ်။နိုင်ငံညာသားကတော့ပြောမပြောသူတို့ကအပျော်သဘောနဲ့လည်းစီးတဲ့ခါစီးတယ်။မတက်နိုင်လို့တကယ်စီးတဲ့လူတွေစီးတယ်။ကအပေါ်ဒါလိုက်ရတဲ့တယ်ဆိုတော့ကျွန်တော်ကအစစ်အစစားဖို့နေတယ်ကြောင်းသားကြီးလည်းရှိတယ်ကတ်တက်ကလည်းလည်းရရှိတယ်ဆန်နေကြော်ရည်နော်ကတ်တက်ကိုဖွန်းနေမဟုတ်ဆိုတော့ဒီကိုပူထားတဲ့ဥစ္စာဒီမှာဒီပုံမှာရှိတဲ့ဟာလည်းလပင်ကြုံပေါ့သိမသိလို့ဘာဖြစ်လို့ခမာတော့ထောင်လို့မရတော့ဘူးအောက်မှာတော့ထောင်လို့မရတော့အဖွဲတစ်ဖွဲမှာမျိုးသား100ကျော်လူသူမြေတရားကြောင့်အဲ့မှာကားလမ်းကြောင်းခွဲလိုက်တော့ပေါ့တက်လမ်းကြောင်းဆိုရင်ယောက်ျားလေးဆိုရင်ယောက်ျားလေးပဲထားရတယ်ယောက်ျားလေးပြင်ဝင်အမျိုးသမီးလှည့်ဆိုရင်မျိုးသမီးလမ်းကြောင်းတချောင်းစီကျွန်တော်အဖွဲနှစ်ကြလို့ရှိရင်တရက်ကပြီးလို့ရှိရင်အဖွဲတက်ကျွန်တော်ကတရက်နာပြီးကလောင်းပြန်လှည့်တယ်အဲ့တိုင်းပဲကျွန်တော်ကဇာတိရဲ့ဘူတန်းဟုတ်တယ်ကုံနှမ်းပဲ200ဘူတန်းနေဒီမှာအိမ်အောင်ကြပါတော့ဒီမှာပဲနေပြပါတယ်ဒီမှာအတော်ကြီးရှိတော့အလေလာရင်လည်းဒီမှာပဲလှုပ်လှုပ်ပြင်းအိမ်အောင်ကြပါတော့ဒီမှာပဲနေလိုက်နေတာတော့နှစ်20ကောင်ရှိဌာနလာ10နှစ်ကျော်ဘလူကတော့တိတ်မြှော်လို့မထားပါဘူးဘလူလည်းဆိုဒီတောင်မှာခမန်းခတ်နောက်ပြီးတော့ကြခေပဲဖြစ်သွားတာလေကားကြီးဖြစ်သွားတယ်ကျွန်တော်တို့တိတ်ရောမျှော်လို့မထားတော့